အားလုံးမင်္ဂလာပါအောင်ဝင်း channel မှာကြိုဆိုပါတယ်အခုပြောပြမယ့်အကြောင်းအရာကတော့ဝါလို့ရတယ်စားလို့မရဘူးဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်အမေရိကန်မှာမထင်မှတ်ပဲနှစ်ပေါင်းများစွာနေဖြစ်သွားတယ်ရေကြီးရာမျက်နှာရာပြောင်းရွှေ့ရင်နေရာတော်တော်များများမှာနေထိုင်ခဲ့ဘူးတဲ့နေထိုင်ဘူးတဲ့ပြည်နယ်တွေကတော့မြောက်ကရိုလိုင်းနာပြည်နယ်မှာနေဘူးတဲ့ကယ်လီဖိုးနီးယားပြည်နယ်မှာနေဘူးတဲ့အင်ဒီယားနာပြည်နယ်မှာလည်းနေဘူးတဲ့မီချီဂန်ဂျော်ဂျီယာဗာဂျီးနီးယားပြည်နယ်မှာလည်းနေဘူးတဲ့မက်ဆာချူးဆက်ပြည်နယ်မှာအခုလောလောဆယ်နေနေတယ်နေတဲ့နေရာနဲ့နေတဲ့ပတ်ဝန်းကျင်မှာရှိနေတဲ့လေပတ်တဲ့နေရာအနှံပြားကိုရှောက်လည်ဖြစ်တယ်အရှေ့ပိုင်းဒေသနဲ့အနောက်ပိုင်းဒေသတွေဆိုရင်တော်တော်နှစ်နှံဆက်ဆက်ကိုရောက်ဘူးတဲ့အလဲပိုင်းဒေသအချို့ကတော့မလဲဖြစ်သေးပါဘူးနေရာအများစုကတော့ကားနဲ့သွားတာများတယ်အရှေ့ပိုင်းမှာဆိုရင်မြောက်ပိုင်းအစွန်ဆုံးမိန်ပြည်နယ်ကနေပြီးတော့တောင်ဘက်အစွန်ဆုံးဖလော်ရီဒါပြည်နယ်အထိရောက်ဘူးတယ်ဖလော်ရီဒါပြည်နယ်မှာလည်းတောင်ဘက်အစွန်ဆုံးမြို့ဖြစ်တဲ့ကီးဝက်စ်မြို့အထိရောက်ဘူးတယ်ခီးသွွားရတာကိုပြောတယ်အလဲပတ်သွွားရတာကိုကြိုက်တယ်ခီးသွွားတိုင်းအများစုအိမ်ကကားနဲ့သွားဖြစ်တာများတယ်လော့စ်အန်ဂျလိစ်ကိုသွားတော့ကသာလေမြန်စီးသွားလေဖြစ်တယ်ကျန်တဲ့ခီးစဉ်တိုင်းကိုအိမ်ကကားနဲ့ပဲသွားဖြစ်တယ်တစ်ခါတော့ကဆိုရင်24နာရီအတွင်းမိုင်ပေါင်း1000ကျော်ကိုမောင်းဘူးတဲ့နေရီတောင်ရှိခဲ့ဘူးတဲ့မယံမနာကားကိုမောင်းတဲ့အခါမှာညင်းငွေမှုတွေမကြာခဏဖြစ်လာတတ်တယ်အဲ့လိုဖြစ်လာရင်ရေဒီယိုဖွင့်ပြီးသချင်းနားထောင်တတ်တယ်ခဏတစ်ဖြုတ်တော့ကောင်းသွားတယ်လို့ပဲဇက်တိုက်မောင်းလာတဲ့အခါအိတ်ငိုက်လာအဲ့ဒါကကြောက်စရာကောင်းလာတယ်ဖရီးဝေးမှာဆိုရင်မောင်းရတဲ့ပုံမှန်အရှိန်ကမိုင်80ပတ်ဝန်းကျင်အောင်ရှိတတ်တယ်တစ်ချက်လောက်ငိုက်သွားရင်အန္တရာယ်လည်းများလုံးလာတယ်ဘီနာထိုင်နေရတဲ့အမျိုးသမီးကတော့ PK ဝါးဖို့အကြံပေးပါတယ် PK ဝါးနေတာကိုကျွန်တော်မကြိုက်ခဲ့ပါဘူးပါဇက်ကိုတလှုပ်လှုပ်နဲ့ဝါးနေတာကွာဘာနဲ့တူနေမှမသိဘူးစမြုပ်ပြန်နေတယ်လို့ပဲလို့ထင်ခဲ့မိတယ်မထီမြက်မြင်လုံနေတယ်လို့လည်းခံစားမိတယ်လို့ပဲဝါးနေတဲ့ PK ကိုဘူအောင်လုပ်ပြီးအတန်မြောင်တဖောင်းဖောင်းလုံနေတာကိုလည်းနားကြီးလို့မကြိုက်ပါဘူးမကြိုက်တာကတပိုင်းပါပဲအိတ်ငိုက်ပြီးမတော်ဆဖြစ်သွားရင်ကြောက်စရာကောင်းလားကားကြောက်ဖြစ်ပေါ်တဲ့လူတည်မှုကလေမြန်ကြောက်ဖြစ်ပေါ်တဲ့လူတည်မှုနဲ့များတယ်။တနက်ပြင့်မှုကြောက်တည်တဲ့လူတည်မှုကလည်းများတယ်။ဒါတွေကိုသိရတော့ခလန့်လန့်ရဲ့။ဒါကြောင့်အမျိုးသမီးအကြံပေးတဲ့အချိန် PK ကိုဝါကြည့်မိတယ်။ဒီမှာတော့ PK ကိုချွင်းကန်းလို့ခေါ်ပါတယ်။ PK ဝါလိုက်တော့အိတ်ငိုက်တာတော်တော်အဆင်ပြေသွားတယ်။ PK ချွင်းကန်းဝါချင်းကြောက်ရနိုင်တဲ့ကျန်းမာရေးဆိုင်ရာအကျိုးများစွာရှိပါတယ်။ဒီအကျိုးတရားတွေကတော့ပညာရှင်တွေကသုတေသနာပြုပြီးရရှိလာတဲ့ကျမ်းမာရေးဆိုင်ရာအကျိုးတရားတွေပဲဖြစ်ပါတယ်။နံပါတ်၁မှတ်ဉာဏ်တွေတိုးတက်လာတယ်။ PK ဝါလိုက်တဲ့အခါမျက်နာနဲ့လေဘင်းကမတူကွဲပြားတဲ့ကြွက်သား၈ခုကိုအသုံးပြုရပါတယ်။ကြွက်သား၄ကျင်ကလုံးတူလို့ဖြစ်နေပါတယ်။ဒါကြောင့်တွေးလက်ပတ်မှုတွေပိုကောင်းလာတယ်။အုံနောက်အတွင်းကိုတွေးတွေ40ရာခိုင်နှုန်းအထိပုံမူကြီးရောက်ရှိလာတယ်။အုံနောက်တွင်အောက်ဆီဂျင်တွေပိုရောက်လာတယ်။အုံနောက်ရဲ့လုပ်ငန်းတွေပိုကောင်းလာတယ်။ဒါကြောင့်အာယုံစူးစိုက်မှုတွေပိုတိုးတက်လာတယ်။မှတ်ဉာဏ်တွေလည်းပိုကောင်းလာတယ်။နံပါတ်1 PK ဝါလိုက်တဲ့အတွက်နှိုးနှိုးကြာကြာပိုဖြစ်လာတယ်။ PK ဝါလိုက်တဲ့အတွက်ကားမောင်းနေတဲ့အင်းငယ်ချင်းကိုပျောက်စေတယ်။နေ့လေအိတ်ချင်စိတ်ကိုလည်းပျောက်စေတယ်။နှိုးနှိုးကြာကြာတက်တက်ကြွကြွဖြစ်လာစေတယ်။ပိုပြီးတော့အေးချမ်းတဲ့ခံစားမှုကိုလည်းရရှိလာ။နံပါတ်3ကတွင်းကျမ်းမာရေးကိုပိုတိုးတက်စေတယ်။သွားယောဂါတွေကိုကာဝယ်ပေးနိုင်တယ်။ PK ဝါလိုက်တဲ့အခါဓရွေးတွေပိုထွက်လာတယ်။ဓရွေးကနေပြီးတော့ကယ်လ်ဆီယမ်နဲ့ဖော့စဖိတ်ကိုတည်ဆောင်လာတယ်။သွားရဲ့အခွန်ကိုတန်မာစေတယ်။သွားနဲ့သဖုံးကျမ်းမာရေးကိုပိုကောင်းစေတယ်။နံပါတ်4စိတ်ဖိစီးမှုနဲ့ဆိုရင်စိတ်ကိုချော့ချသွားစီစိတ်ဖိစီးမှုကိုဖြစ်စေတဲ့ကော်တီဆိုဟော်မုန်းကိုကြားစေတဲ့အတွက်ကြောင့်စိတ်ဖိစီးမှုနဲ့စိတ်တင်းကျမှုကိုရော့ကျသွားစီနံပါတ်5ပါဇက်အနံ့အသက်ကိုပိုကောင်းစေတယ် PK ဝါလိုက်တဲ့အခါသွားကြမှာရှိတဲ့အစာဟောင်းတွေကိုဖယ်ရှားပေးနိုင်တယ်တဖုံးကျမ်းမာရေးကိုပိုကောင်းစေတယ်ကတွင်းအနံ့အသက်ကိုလည်းပိုကောင်းစေတယ်
Nama chow, asa sabi, asam ji li anna, li jin de dao, cho cha bine. Bige walai de ka, the river mana seza di do de la. Agang chow dao le de da zi. Agang chow jin sanya pedanane, madem da pitching u pi lazi. Lem you dream a si de, esiku, cho cha bine. Kajo li anna pura, anna u, jo ja zi ba. Nama kune, asa sare eligin u pugongi. The jarama bari pigi ware ka. Tibi ji yin, yoshin ji yin, matilai be alonjon sajin zigu, tinta bida pisiwai. Nama shi. Aye pada, dogwe pidao, gawe binain. Aye pada ka, the lady twela. Chue gala. Pigi walai de ka, edi chue the li. Gabi a nea kedao, the dazi. Pigi wara ha, lijin an lodulu, pisi de tue. Gokan ari de la vi, do green e ibadaru, bu gong lazi. Namako, secret pitching to it, guni binae. Nigore kango, wine, slay piaduvi, yamian petwazi vare. Slay go swellane, nigo dingo, satu binae to it, pibare. Swellamo to kuku, piggy wavi, pipiao nemare. Coffee swedu le piggy wine. Swellane sigu tedazi vare. Namata say, Bemian seizema, na ubi na twin narago, piausi. Bemian, nevi moane, ateco yoke de tedwajima, pidate. Lepi amatu de to a nare udulu pidwai. The andaka naduma, najinjin ukangare. Eddie with now, pigi walae, teta duanaimai. Pigi o yue chein, the jama bare. Sugar free piggy goo, sweet demar. Asa sabi. No, meaning a sail out or wabu luare. Need I piggy wabu luapare. A ten piggy wadu da pin. Jamai call you miazwagu. Yashi, sinai mare. The negum the nega alone gave piggy wadu ma pipu. Pinyashi naga three beat havare. Asa so tissue period to a chisu demar. No, no, Lulu Kuku, Chishu Nangu to air. Sakraiko the chain, Nick beat Hava look. Yita, Yakamare. Line a sheule, Nick be Sijamare. Luda alo, Lulap Yoshine Boadu, Bang Saint Java Zilu, Sudan like bar. Alo, Jizu demare. Have a great day.